Yo, ah, ပြန်မှန်းလိုက်တာပစ္စည်းတွေကတော့ delivery မှာထားတဲ့ပစ္စည်းတွေရောက်ပြီပေါ့နော်ဒီနေ့က co-working space ပြင်မယ် co-working space ကိုပြင်ဖို့ဒီနေ့ day 1ပေါ့နော် day 1ဆိုတော့ဒီနေ့အခန်းကို co-working space ကိုတန်ရှင်းလုပ်မယ်ပြီးရင်ဖုံဆုပ်ဆက်ဖုံဆုပ်ဆက်နဲ့ဖုံဆုပ်ပြီးနေရန်တန်ရှင်းနည်းနည်းလုပ်မယ်ဒေတူးကြရင်ပစ္စည်းကတ်မယ်ပြီးရင်နေရာထားမယ်ပေါ့ခုကပစ္စည်းရင်ဖောက်ကြည့်ရမယ်အိမ်မှာဆိုရင်သိရမလားဟိုမြန်မာပြည်မှာနေတော့ကြတော့မိဘလုပ်စားလေးမိဘချက်တာလေးထိုင်စားမိဘရှင်းတဲ့ခန်းလေးနေဆိုတော့ကိုယ့်ဘာကိုနေရတော့ what the fuck ပစ္စည်းတွေစုံနေရပဲပစ္စည်းလေးမပစ္စည်းလေးရှင်းရနေအောင် manual ဖတ်မှဖြစ်မှာချောင်းဘာချောင်းနေလဲတော့မသိဝေါโอเคလူတက်မှာပါ1 K1 သုံးနဲ့လေးကိုတက်အထိတ်မှတက်ရပြီဗျာဒီရောက်တော့မှလေးသိလားပြောရအောင်မယ်ဒီမှာအဲ့လိုမျိုးအိမ်သုံးပစ္စည်းဝယ်မယ်ဆိုရင် simplest ဆိုပါတော့ကောင်းနေတယ်တော်တော်များများ simplest ကပဲဝယ်ရများတယ်ဝယ်ဆိုဝယ်နော် online ဝယ်ရပါတော့ဒီလိုလားဟုတ်တယ်ဒီလိုပဲဒီလိုတက် simplest ကဝယ်ရများတယ်ပေါ့နော် simplest ကပစ္စည်းရအဲ့လိုမျိုးဆိုခိုင်လည်းရှိရယ်ဟိုကလည်းဖြစ်တယ်ဒီဇိုင်းလေးလည်းလှတယ်လောဒါလော and လော okay ဒါဆိုလောပြီးဒါဟိုဒီမှာတက်ဒါဆိုရင်ဒါဖုံဆုပ်တာဒါကျန်တိုက်တာoh yes ဒါဖုံမဲဆုပ်မဲ့ဟာဒါတိုက်လို့ရဟုတ်လား right ဒီလိုထင်တယ်ဒါပေါ့okayမြင်ခဏနေဒီမှာကျန်းတိုက်တဲ့ဟာပြီးတော့ဒါပါစီးပြန်ဝင်ပြန်သိမ်းဒါပါ What it is ဒါက shoe rack shoe box တွေလည်းမှားထားတယ် okay အဲ့ဒါဆိုတန်ရှင်းစလုပ်ပါမယ်တန်ရှင်းလုပ်ရမယ်Amelie what the fuck လေးလိုက်တပတ်ချင်းရှင်းရတာနှစ်ဖက်လုံးမလိုက်တော့နှစ်ဖက်လုံးမလိုက်တော့ဘူးကောင်းနှစ်ဖက်လုံးမလိုက်တော့ဘူးကောင်းမှထင်တယ်နော်ဒါပေမဲ့ဒီအပြားကြီးကိုပဲမထားအဲ့ဒါတော့တပတ်ချင်းရှင်းတာကောင်းဘောမီအောက်ကိုမလျှောနိုင်တော့ဘူး What the fuck များလိုက်တဲ့ဖို့
哎呦！sorry တယောက်သေးချော်လဲနေလာပြီကြီးလာပါတော့ခေအိုးdamn အလုံးလုံးနေနေကင်မရာကြီးပြုတ်ကြ what the fuck ငါကြည့်လိုက်ကိုကွဲသွားပြီကွဲသွားပြီမြင်လားမသိဘူးအောက်မှာဟုတ်လား what the fuck ဖုန်နေကြီးပဲဖုန်နေသွား what the hell dusty man ဖြစ်နေပြီတဝက်ရှင်းပြီးပြီတဝက်တော်တော်များများကုန်သွားပြီ the fuck ရာရဲ့ကင်မရာလမ်းဆွဲကွဲတယ်အလုပ်လဲဆက်လုပ်အောင်ဟီးဖုံကတော့ရှင်းပြီးပြီဖုံရှင်းပြီးဆိုတော့နည်းနည်းရှင်းရမယ်ဆက်ကြည့်လိုက်ပါဦးနော်Cinderella အထီး version လေးညားလိုက်တဲ့ဖုန်လေးလဲလို့မပြီးဘူးတနေရာလဲတနေရာထွက်တယ်ဖုန်ရှင်းတာတော့ခုနပြီးပြီဆိုပြီးမပြီးဘူးနိုင်ရန်ကတော့နည်းနည်းတောက်ပြောင်နေတာပါပဲနည်းနည်းဖုန်နေတ issue လေးပါလေးနဲ့တိုင်းလိုက်ရပြီထင်တယ် right think so fuck it stimulate မလုပ်ဘူးခိုင်းနေမလားငါဝိတ်ခိုင်းနေပါလေဟောတော့ရှင်းနေရပါမျက်စိနဲ့တိုက်လေရ right မျက်စိလေးနဲ့လဲတယ်ပါခုနကလည်းနော်ရှေ့က micro lens ကကွဲပြီးတော့ပြီထပ်တော့မကွဲပါနဲ့တော့တောင်းမှန်နေဝယ်ကြလည်းမရှိပါဘူးမိုက်တယ်နော်ကော်ပြားကိုဖြုတ်ပြီးတော့ဒီလိုကင်ပြီးဒီလိုလဲရင်အောက်ထဲကိုထည့်ပြီးလဲလို့ရတယ်โอ้300 IQ အော်တိုင်းနိုင်ငံမှာအိမ်ငိုင်းဘာလဲဆိုတော့တေချာကြည့်ရမယ်ချက်တည်းခုနာမှာ transportation public transportation ရှိလားပြီးဘာမျိုးလဲကိုကကားပိုင်ရှိတယ်ဘာညာဆိုရင်တော့အဲ့လိုမျိုးစားဖို့တောက်ဖို့ကအိမ်မှာချက်တယ်ဆိုရင် macro တို့ big C ကိုအဲ့ဒါနဲ့နီးရဲ့နေရလားဒါမှမဟုတ်ရင်လူတွေနဲ့ဝေးပြီးတော့တိတ်စိတ်နေရင်လားအဲ့ဒါတွေတေချာကြည့်ပြီးသွားပြီဆိုရင်အပြင်ဟိုက်ကြည့်ပြီးဆိုအတွေးကိုလည်းကြည့်ဖို့လိုတယ်ကိုကအတွေးမကြည့်ရလို့တိုင်ပတ်လာအတွေးကဘာလဲဆိုတော့ပိုးဟိုက်ရှိတယ်ဂျဘိုးရှိတယ် what the fuck ဘိုးကတည်းကဂျဘိုးတွေရောအဲ့ဒါရဲ့တေချာရှင်းရပြီးတော့ဖုံရှင်းရလူကတေချာမရှင်းခင်ဖုံကကိုရှင်းရအောင်အဲ့ပေါ့နော်အခန်းတစ်ခန်း900တော့အမေရဲ့သားတယောက်တည်းနေတော့တိုင်နေပတ်တယ်အိမ်ငါလဲကိုပဲအင်းရှင်းလဲကိုပဲရီစားရတော့ထားလိုက်ကောင်းမယ်ထင်တယ်စတာပါ sorry ကြောက်နေပါပြီစတော့2ရက်ခွဲ3ရက်လောက်လုံးမလို့ပေါ့နော်အခန်းကိုတရက်ကိုခုနကပြောသလိုမျိုးပဲ
ဖုံတေချာရှင်းမယ်ပြီးရင်တရက်ကိုဟွာဖုံရှင်းပြီးတော့တရက်ကိုကျမ်းမြင်တဲ့နေရင်ကတ်မယ်ပြီးရင်ဟိုဟာတွေစက်တင်နေချိန်မယ်လို့ရတယ်ဟိုချိန်အားနေသေးတယ်ဆိုတော့ခဏလေးဆက်လေးတောက်ပြီးတော့မှပဲဆက်လုပ်တော့မယ်မိုးလိုက်တာချွေးတွေကြီးပဲထမင်းလည်းမစားရလေနိုးတွေကစဉ်းစားကြည့်မနေ့နိုးတော့လောက်10နာရီမဟုတ်ပါဘူး9နာရီခွဲ9နာရီခွဲကိုဆရာသမား delivery ကစောက်ကြောတင်းတာအောက်မှာခွဲရောက်ရင်ချလိုက်ပါတော့လားငါပြောချင်တာဟိုအိမ်ပေါ်ထိတက်ပို့တာလည်းမဟုတ်ဘူးအဲ့ဒါကြီးကိုဖုန်းကြီးတကူတကာဆက်ပြီးတော့အဲ့ဒါနဲ့ packaging တွေရောက်တာကိုအဲ့ဒါတစ်ခေါက်ဆင်းယူပြီးတော့မပြီးသေးဘူး coffee ကုန်နေတယ်အိမ်ပြောင်းလာတော့ coffee မပါလာဘူးမနက်ဆိုရင် coffee ကအနည်းဆုံးက2ခွက်လောက်တောက်ဖြစ်တယ်2ခွက်လောက်တောက်ဖြစ်တယ်ဆိုတော့ coffee machine လည်းမရအောင်အဲ့တော့ coffee ရတောက်ရတယ်coffee ကပြန်သွားဝယ်ရသေးတယ်7-11လည်းကိုကဒီရဲ့နေရာရှာထားရဆိုပေမဲ့တည့်ရမလားတွားတာပဲနေပူတာပဲအော်7-11 application ကမှာလို့ရတယ်သိလား7-11ဟိုပါလဲ True Money နဲ့ချိန်ထားတယ်ဆိုရင် application ကမှာလို့ရတယ် application ကနေပြီးတော့သူတို့မှာရင်ကိုယ်အိမ်ရောက်ကိုလာပို့ပေးတယ်တကယ်လို့ဟိုကထိုင်းစကားပြောတတ်တယ်ဘာညာနည်းနည်းပါဘာညာကွိကွချိုင်မတိုင်းအဲ့လိုပြောတတ်တယ်ဆိုရင်တော့ဖြစ်သိတယ်မလားလာပို့ပေးတယ်ပေါ့ကဲလေးရတော့ပေါ့ဒါပါပဲဆက်လိုက်တော့တောက်လိုက်အောင်မယ်ပြီးမှပဲဆက်လုပ်တော့မယ်ဒါကဘာတွေလဲဟောဒါကအောက်ချမ်းခင်းနေတယ်ဟိုရောမတူပါဘူးเนาะ1 2 3မှာထားတာတော့1 2 3 4 5 10 15အချက်20မှာအဲ့ယူဒီလို crossing ခင်းတာပူလာနော်ဟုတ်တယ်မလားအဲ့ယူဟုတ်တယ်နော်ဒီလိုလေးခင်းတာပူလာ3ချက်ခင်းလိုက်ကောင်းတယ်လောက်ပါမလားတော့မသိဘူးလောက်ပါလေmaybe noတစ်ချက်တော့လူနေ what နှစ်ချက်တော့လူနေဟာထပ်မအောင်ပါကဲကတ်လိုက်ပါဦးမယ်ကဲကုန်တင်တော့ကုန်ပြီပါတဲ့ဟာတွေအကုန်လုံးကတော့ကတ်လိုက်ပြီပေါ့နော်နောက်ဆုံးတစ်ချက်ဝယ်လိုက်တာပဲဝယ်တာကတော့အချက်20လောက်ဝယ်တာမလောက်ဘူးဆိုမှမလောက်ဘူးဘယ်လောက်မလဲကိုကအစလေးကဟိုပါလေတိုင်းဝယ်တာမဟုတ်ပဲနဲ့စိတ်မန်းနဲ့ဝယ်လိုက်တာလို့ခု20လောက်ဆိုတယ်နော်ရောက်ပါပြီဆိုပြီးတော့ပြီးတော့မလောက်တိုင်ပတ်ထောက်ဝယ်ရတော့ဒီနေ့တော့လောက်တော့ပြီးပြီပေါ့နော်ကြပါမယ်ဒီမှာဒီဒေါင်လေးတွေလွတ်နေတယ်ဒီဘက်ဒေါင်လေးတွေလွတ်နေတယ်ပြီးရင်ဟိုဘက်အပေါ်မှာလွတ်နေသေးတယ်ဟိုဘက်အပေါ်မှာလည်းနေရအပြင်ကဆက်လိတ်ထွက်တောက်တဲ့နေရာပေါ့နော်ဒီဆိုဒီမှာ2ကွက်လွတ်နေတယ်နဲ့2ကွက်လွတ်နေပြီးတော့ဒီက sorry ရှုပ်သွားတယ်ပေါ့နော်အဲ့တော့ delivery ကတော့ထပ်မှာအောင်မယ်ဆိုတော့နည်းတော့10ချက်လောက်တော့ထပ်မှာအောင်မယ်10ချက်လောက်မှာပြီးသွားရင်ထပ်ကပ်ပေါ့အဲ့ဒါလဲစောင့်ရင်းနဲ့ဒီနေ့ကတော့အလုပ်လဲသွားတော့တော်ပြီပြန်မှန်းတယ်အဲ့တော့ရှင်မိုးချိုးပြီးလုပ်သွားတော့မယ် D2 ပေါ့
ပထမတော့ day 1နဲ့အကုန်ပြီးမလားထင်နေတာပြီးယူဖြစ်စီလည်းမလောက်ဘူးနောက်ကွက်ကြံမယ်ပြီးရင်လက်ဖြန်ကြရင်နိုင်ရန်ကတ်မယ်နိုင်ရန်ကတ်ပြီးရင်ဘီလိုဆင်မယ်အဲ့တော့ see you tomorrow 哎呦哟 what's that day 2ဒီနေ့ကတော့ day 2ပေါ့နော်ခုနေ့ကကျမ်းမြေကတ်တာမလောက်လို့မှားတော့မမှားသေးဘူးအဲ့ဒါလဲနှစ်ခုလို့နှစ်ခုတော့မကပါဘူးဒီနေ့ဟိုဘက်ဘေးကနှစ်ခုလဲကတ်အောင်မယ်ဒီနေ့ကတော့အကုန်လုံးအပီးတက်လောက်အောင်တော့လုပ်မယ်လို့စဉ်းစားထားရပါတော့နော်နိုင်ရင်ကတ်တဲ့ဟာတူတူဒီမှာအနီးကလာပြအာယာဒီလိုဟာနိုင်ရန်တစ်ဖက်တော့မလား what the hell မန်နေဂျာကိုမေးမှရမယ်ယုတ်ယာယီမလောက်ဘူးတစ်ဖက်တော့မလောက်ဘူးဘယ်ဘက်ကနိုင်ရန်ဟိုဘက်ဒီဘက်โอเคပါဒီဘက်ပဲအရင်ကတော့ဒီလိုရင်ကဲ့ငောင်း yeah ဒါမှမသိရင်လောက်ငါဝယ်ထားပါတယ်နေရကမိုက်တော့မိုက်တယ်သူကဒါဒီပဲခွာလိုက်အောင်မယ်ထင်တယ်အယူတေချာရှင်းပြီးကပ်ပေါ့နော်ဖုံရှင်းပြီးကပ်ရင်တော့သူကမကွာတော့ဘူးပေါ့ကြာလဲခံတယ်อุ้ยခုပြီးပြီအယူဒီနေ့နေတာလေဆိုနိုးနေတာနဲ့ဆိုပဲနိုးလို့နေမထွက်အရင်နေမထွက်သေးလို့ပဲလားကိုပဲမိပဲရာသီဥတုကောင်းနေလားမသိကိုကမိုးရသည်ကာလဆိုစောင်းရမ်းမိုးရတယ်ဟိုနားဒီနာသွားရင်ဖုံကများတာတခုမိုးကရွာတာတခုလောက်ကလည်းတွားရင်တွားရတယ်အယိုဟောဒါနဲ့စကားမဆက်အသားကြီးကိုပြောချင်တာက my family ပေါ့နော် my family တို့ပြောချင်တာအရာဟိုဘာမှစိတ်ညစ်နေတယ်ပေါ့နော်စိတ်ညစ်နေနေတော့ဥပမာကိုကဟိုကဘာကြီးကဖြစ်ရှင်လို့ဖြစ်နေရကွယ်လူတွေကလည်းစီးပွားရေးကောင်းကြတာမဟုတ်ဘူးအဲ့တော့နိုင်ငံကြီးကလည်းပြောတာမဟုတ်ပါဘူးကဘာကြီးကလည်းကောင်းတာမဟုတ်ဘူးအဲ့တော့ကိုဟာကိုအရင်အပြစ်မတင်ကြနဲ့ပေါ့နော်အဲ့လိုမျိုး small win ဆွေးလေးကို appreciate လုပ်ပြီးအဓိကတော့ကျမ်းမာရေးကိစ္စတယောက်တည်းနေတဲ့လူတွေ most of them ပေါ့နော်တယောက်တည်းနေတာ oh shit ဆောင်းတက်တယ် what the fuck ပြောနေရပြတ်သွားအဲ့တော့တယောက်တည်းနေရင်အဓိကစားတော့ပုံမှန်နေတိုင်းကျမ်းမာရေးယူဆိုင်ဒီကကျမ်းမာရေးပဲကျမ်းမာရေးကောင်းရင်ဘာမှဆိုလုပ်လို့ရတယ်
ပြီးတော့ပြောချင်တာနော်ခုရှိသေးတယ်ဒီဗီဒီယိုရရခြင်းအကြောင်းများနှစ်ခုရှိရပေါ့နော်နှစ်ခုရှိရဆိုတာအဲ့လိုမျိုးစိတ်ရှုပ်နေရတယ်တော်စိတ်ရှုပ်နေရဆိုအဲ့လိုမျိုးဘာဗီဒီယိုရရမလဲဘာ content ရရမလဲလူတွေကိုဘာတွေပေးရမလဲဆိုတာမသိတာမသိရတော့ကို direction တော့ရှိရဝဲအဲ့ direction ကိုသူတို့ကကြိုက်ပါမလား audience ကိုကြည့်နေအဲ့လိုအတွေးတွေဝင်နေကွယ်အဲ့လိုအတွေးတွေဝင်ပြီးတော့ okay fuck it ဗီဒီယိုတစ်ခုတော့လုံးမရမယ်ဘာမှမလုပ်ဘဲနဲ့တော့သိရမှာစိတ်ထိုင်ခြင်းနေရစောက်လုံးမဟုတ်လေအဲ့တော့စောက်လုံးမဟုတ်တဲ့ဟာကိုတွေးပဲနဲ့ဗီဒီယိုထားရိုက်ဖြစ်တာအဲ့တော့ပထမအကြောင်းရင်းကတော့အဲ့ဒါပေါ့နော်ဒုတိယအချက်က okay timing ပြောမယ်ဒါနည်းနည်းဒီဖြစ်လို့ဒုတိယအချက်ကဘယ်လိုမျိုးလဲဆိုတော့ငါမွေးလာတဲ့ဟာအဲ့လိုပေါ့နော်9 တန်း10 တန်းအထိကိုအခန်းပိုင်မရှိခဲ့ဘူးအဲ့ရတာအဲ့လိုမပြောတော့ဘူးအဆပဲဗျငါလမ်းမတော်သားလမ်းမတော်မှာတိုက်ခန်းလေးတွေကချင်းချင်းလေးပဲအဲ့တော့ခုနကပြောသလိုမျိုးပဲငယ်ရာနေပြီး10 18 19လောက်အထိ16 18လောက်အထိအဲ့လိုမျိုးကိုပိုင်ခန်းမရှိငယ်လေးတွေကလူချင်တာအဲ့လိုမျိုးတိတ်တိတ်ဆိတ်ဆိတ်နဲ့ကိုပိုင်ခန်းလူချင်တာဘာဖြစ်လို့လဲဆိုတော့ငါတို့မိသားစုကမိသားစုဆောင်များတယ်မိသားစုဆောင်များဆိုတော့ငါတို့တူဦးစီရောသားကွာဒါပေမဲ့အဲ့လိုမျိုးအဖွာအမေတို့ကမွေးချင်းများတယ်မိတို့မွေးချင်းများတော့အဲ့လိုအိမ်ချင်းလေးကွာ12ပေ40လောက်အခန်းချင်းလေးထဲမှာ12ယောက်လောက်နေရတယ်ကွယ်အဲ့တော့ငါနေရတဲ့နေရာဘယ်နာလို့ထင် guess what အိမ်သာရှိအဲ့တော့ငါဘွားအိမ်သာရှိမှအိတ်ခဲ့ရတာကွာအဲ့လိုမျိုး10 တန်းအထိအဲ့တော့ငါရဲ့ small win နဲ့ small appreciate ကအဲ့ဒါပဲငါကိုပိုင်ခန်းလေးလူစင်တယ်ဒီလိုအခန်းလေးကိုပါကိုပြင်ခြင်းတယ်ဘယ်လောက်ပဲကုန်ကြပေါ့နော်ဒီလိုကုန်ကြစရိတ်ဒီလိုလေကုန်ခံတယ်ကိုပါကိုဆောက်လို့ပြီးကိုပါကိုရှာတာဘယ်သူမှလာ supporting ပေးမယ်လို့မရှိဘူးအဲ့တော့မင်းတို့ပြောချင်တာအဲ့လိုမျိုး small win တွေကို appreciate လုပ်ပေါ့နော် small win တွေ appreciate လုပ်ရင်အဲ့လိုမျိုးသူ့ပေါ့သူဟိုတည်ရမလားစိတ်ညစ်စရာတွေကပျောက်သွားလိမ့်မယ်မင်းတို့အဲ့ဒါတွေကိုလိုက်စိတ်ညစ်နေရအရာမဟုတ်ဘူးကွာတည်ရမလားငါဒီနေ့မနေ့ပြန်ကြရင်လည်းမဖြစ်နိုင်ဘူးဒီနေ့ငါဘာလုပ်ရမလဲမသိ no you have to do something right အဲ့တော့တခုစားလို့ကွာဘာမှဆိုကနောက်ဆိုရင်ဖြစ်သွားလိမ့်မယ်အဲ့တော့ငါကတော့အခုငါရဲ့ small win appreciate လုပ်တယ်ဒီ small win ဆိုတာလေမင်းတို့အတွက်ကတော့အသေးမွားပြပြီမယ်ငါတို့ကတော့ဒါက small win လို့သာပြောနေပြီမယ်ကြီးကြီးမားမားလည်းဖြစ်တယ်ကွာဘာဖြစ်လို့လဲဆိုတော့ငါမွေးကလေးကနေကိုပိုင်ခန်းရှိခဲ့တာမဟုတ်ဘူးခုမှဒီလိုနိုင်ငံဟိုတော့မှချစ်ကုတ်ပြီးတော့အကျွေးတွေနဲ့ရောက်လာတာကွာအဲ့တော့ဒီကျွေးတွေကလည်းကြည်သေးတာမဟုတ်ဘူးဒီလိုပဲရုံးကန်ရင်ပဲဆက်ရင်ပဲအဲ့တော့ပြောချင်တာကြိုးစားဆိုတာ don't give up ပေါ့နော်ကိုဘွားကိုဟိုဘာလို့မှမသိဘူးလို့ငါဘွားရဲ့ NPC ဖြစ်နေပြီလို့ပါလို့ bro don't bullshit to me အဲ့ဒါလေအဲ့လိုမျိုးပေါ့နော်တငယ်ချင်းအဲ့လို depress ဖြစ်နေတဲ့တငယ်ချင်းတယောက်ရှိအဲ့ဒါတော့နောက်မှပြောပြတော့မယ်စကားမကြုံလို့ပေါ့နော်အဲ့တော့ခုဒီဗီဒီယိုရအချင်းကြောင်းက small win တွေ appreciate လုပ်ချင်လို့ဒုတိယအချက်ကတော့ငါငငယ်ကဂိုးဆိုငါဖြစ်အောင်လုပ်နေတာအဲ့တော့လိုက်ကြည့်ကြမလိုက်ကြည့်လဲ I don't give a fuck right လုံးဆက်လုပ်လိုက်အောင်ဒါနဲ့ခုမှသိရတယ်နောက် content တွေရှိသေးတယ်ဘာလဲဆိုတော့အရင်ကဝိတ်ဘယ်လိုချခဲ့လဲဆိုတာကို content ရိုက်မလို့ဘယ်လိုရိုက်ရမလဲဆိုတာစဉ်းစားတော့ပေါ့နော်ဘယ်လိုလဲဆိုတော့အရင်တော့ငါပေါင်က250လောက်ရှိတယ်250တော့အခုဘယ်လောက်အခုပေါင်100က158ပဲထားပါအောင်အဲ့တော့100လောက်ကျတယ်ပေါ့နော်အဲ့ဒါဘယ်လိုချခဲ့လဲဘယ်လိုဟိုဟာဖြစ်ခဲ့လဲဆိုတော့ကိုနဲ့ရိုက်မယ်ပေါ့နော်ကိုနဲ့ရိုက်မှာတော့မဟုတ်ပါဘူးဒီကတော့ဘယ်လိုဖြစ်ခဲ့လဲဆိုတော့အဲ့လိုမျိုးပေါ့ငါ knowledge sharing လုပ်ပေးမယ်ပေါ့
အဲ့လိုပျော်စရာတွေလည်းပါတယ်အဲ့လိုမျိုးဝင်းကျသွားတဲ့အချိန်မှာဒါပေမဲ့ဝင်းမကြခင်အချိန်မှာတော့ဆောင်းဟန်းတစ်ခေါင်းနဲ့အဲ့လိုရှစ်ဖြစ်တယ်ပေါ့နော်ငါမျက်လုံးပဲစောင်းနေတာလားသူပဲမညီရလားဒီကမကြည့်ဘူးအဲ့နဲ့ခုနဘာပြောနေရဩဝင်းချရဲစလဲအေးပေါ့အဲ့မှာယူရည်လည်းပါတယ်ပေါ့နော်အဲ့လိုဝမ်းနေစရာလည်းပါတယ်ဝမ်းနေစရာဆိုတာတော့ဘာလဲဆိုတော့အဲ့လိုပေါ့နော်ဘယ်သူမှမယုံကြည်တာပေါ့အဲ့လိုဝင်းချရဲဆိုတာငါလီအဲ့လိုဘုံကနေတိုင်းကနေကွာဘယ်လိုလုပ်ချပါငါကပြီးတော့ steroid လည်းမသုံးဘူးပြီးတော့ trainer လည်းမရှိဘူးကိုယ့်ဘောက်ကိုခနေဖို့ခဏတော့မှမရှိတာအဲ့ဒါကြီးလို့ကိုယ်ဝေးပြီအဲ့တော့အိမ်မှာဝေးချတာအိမ်မှာဝေးချတာပေါ့နော်ချင်းကတော့သွားတယ်ချင်းကသွားတယ်ဆိုပေမဲ့ normal ပဲအဓိကတော့ကာဒီယိုပေါ့အဲ့ဒါနဲ့ပဲဒီလေးမှာပဲချင်းကိစ္စရပါကုန်တော့ပြီးလောက်ပါပဲဒါပဲရှာတယ် the fuck see ထောက်ရအောင်ပါအော်ကုံပေါက်များကဲဒါပါပဲပြီးရင်ဟိုဟာဘာရှိရလဲငါဘာလုပ်ဖို့လဲအော်ဟိုကကတ်မှာဗီဒီယိုဆင်ရမယ်အဝိစင်ကဲပြီးတော့ပါပြီတာဒါဘတ်ဂျက်ဗီဒီယိုလေးပေါ့နော်ဘတ်ဂျက်တော့မဟုတ်ပါဘူးဒါဟိုကိုပေါ့ကိုခန်းထဲမှာထားမယ်ရောင်းမယ်ပစ္စည်းတွေနဲ့ဟုတ်တယ်ပဲ collection ပစ္စည်းတွေတတ်ထားဖို့ဟိုဘက်မှာတော့ဟိုအိတ်ခန်းထဲမှာတော့ဗီဒီယိုရှိတယ်လေအဲ့ဗီဒီယိုကတော့ဗီဒီယိုတတ်ထားမှာအဲ့ထဲမှာတော့ဒီဘက်မှာ collection နဲ့ကိုလိုချင်တဲ့အင်ဂျင်တွေလောက်ပဲထားမှာဟိုဘက်မှာ daily wear တွေနဲ့အဲ့လိုမျိုးအများဝတ်နေတဲ့ daily wear တွေနဲ့အဲ့လိုဟိုသွားတည်သွားပေါ့ကားရှိရလောက်ထားမှာအဲ့တော့ဒီဘက်မှာတော့ကိုယ့်ရဲ့ကြိုက် collection တွေနဲ့အင်ဂျင်တွေထားမှာပေါ့နော်မင်းညောင်းလိုက်တာဆင်ပြီးတော့ပါပြီအင်ကြီးတွေကတော့ဂျက်ကက်တွေတို့ဘာလို့ထည့်ထားပြီကျင်းတဲ့အင်ကြီးကတော့မထည့်ရသေးဘူးဟဲမလို့ပွင့်မှန်းလိုက်တယ်ရုပ်ကလူရုပ်တော့မပေါက်တော့ကဲဆိုရင်ပြီးရင်နောက်ဆုံးဟိုပါပဲကြံတော့တယ်ခုံခင်းဖို့ပဲကြံပါတော့တယ်။အော်ခုံခင်းဖို့နဲ့ဗါလေဖန်လက်စင်နဲ့ပဲကြံတော့တယ်။ခုံရင်လုံးလိုက်မယ်။ခုံကစောင်းကြမှာလားမသိပါ။အာယုသူကမူလီနဲ့ပြားပါတယ်ပြီးရင်ဖင်ထိုင်ကုန်ရဲ့ခြေတော့ကခံတဲ့ဟာမူလီဒါပဲမအောင်ပါဘူးဒါပဲဟာဟုတ်တယ်နော်ဒါပဲโอเคမတက်မှာ
Okay. Are you? One eternity later. စာတလုံးမှမပါတဲ့ instruction ကိုဖတ်ပြီးတော့စောင့်နေတာနိုင်ခွင့်ရှိပြီဒီတစ်ချောင်းဝဲရသေးတယ်ကတော့ဘာစာတကြောင်မပါလို့တိုင်ပတ်နေတယ်လို့ပဲ Oh my god ခက်လိုက်တာ A few moments later. ကဲခြေတော့တစ်ဖက်တော့ပြီးပြီအမလေးဟဲ့အမလေးဖောက်ခွက်တွေလည်းရိုက်မိတော့မှာဒီလိုခုံနေလုံနေရစဉ်းစားမိရောလေဟောလို့မြန်မာပြည်အားလို့ဘဘူးပယံဆရာတွေစောင်းအန်းသေးစားတယ်အိုးနေပူကြီးထဲမှာဘလို့များလုံလဲမသိဘူး What the hell နားရဆိုတာလူချင်းတနာတာပါဒီလိုမျိုးခုလိုခုပေါ့ကိုလောက်တာတော့မှဒီလိုဘာမှမဟုတ်တဲ့ဒီနဲ့တန်ချောင်းနဲ့ထိုးတာတော့စောက်တလွဲဖြစ်နေတယ်စဉ်းစားကြည့်အမလေးပီမေး performance လုပ်တဲ့လူဆိုစောင်းအန်းလေးစားအဲ့လိုမျိုးတိုင်မြင်ပေါ်တက်ပြီးတော့စေးတုတ်တဲ့လူတွေအဲ့လိုမျိုးအဲ့လိုပေါ့ public service အတွက်ပေါ့နော်အဲ့လိုမျိုးထွာလာအိမ်လွယ်ကူအောင်လုပ်ပြီးတဲ့လူတွေစောင်းအန်းလေးစားတကယ်လေးစားတာသူတို့မရှိရင်ငါတို့ဘာမှလုပ်လို့မရအောင်ကဲအောက်ကတော့တန်းတော့မူလီနှစ်ချက်ဆုပ်ပြီးပြီအာဒီပါပြီ 2,000 years later. Let us finish yes wait how to do it okay hahaနောက်ဆုံးတစ်ခုပဲကျန်တော့တယ်အောက်ကမူလေးတက်ဖို့ဒီလှုပ်သွားအောင်မယ်စင်မပြေလိုက်တာတငယ်ချင်းတို့တတတင်နှောင်းတင်တယ်ကိုနေချင်းတယ်လို့နေချင်းတော့လေအလုပ်ကလောက်ရတယ် Yes finally finish ပြီး Yay ဒီမခဏလားအယိုTa-da! Ta-da! Finish! Ayo! ပြီးပါပြီခိုင်အောင်ဒီထိုင်ကြည့်လိုက်အောင်ဆိုရမဆိုခိုင်နေကဲရွှေ့တင်တလောက်တော့ရွှေ့ပြီးပါပြီ day 2ကတော့ဒီလောက်ပါပဲ day 3ကတော့ရိုက်ဖြစ်မလားမရိုက်ဖြစ်မလားမသိဘူးပေါ့နော်ဘာမှမရှိတဲ့အခန်းကနေပြီးတော့နည်းနည်းလေးဆူလာတော့ခုတော့ဟောဒီမှာဒါအလောက်ကတတိ boss ပေးထားတဲ့ကြီးပေါ့ဟာလက်ဆောင်ရဟုတ်ချင်မုံနော်အဲ့တော့ဟာပါပဲခန်းလေးကိုပြန်ပြရမယ်ဆိုရင်တော့အပြေမကြည့်နဲ့တော့အပြေမကြည့်နဲ့ကိုပြေကမရှင်းရသေးလို့ဒါကအင်ကြီးထဲတဲ့နေရာပြီးရင်ဟိုဘက်မှာဘောင်းမီဂျမောင်းမီအင်ကြီးရဒီထဲမှာလည်းရှိသေးတယ်ဒီဘူးထဲမှာလည်းရှိသေးတယ်အဲ့တော့ဒီထဲကိုနောက်နေ့ကျမှရှင်းမယ်ဟောဒါကြီးကပါလေဆိုတော့ sorry နော်6လောက်နဲ့ပြလို့မယူမသေးဖြစ်သွားတာဒီဟာကဟိုဖနက်ထည့်ရမယ်ဟာဖနက်မထည့်ရသေးဘူးအိမ်ပြင်တာကတော့ဒီလောက်ပဲပေါ့နော်
ကြီးထက်တော့ထပ်ထဲဖို့ကတော့ပတ်စံလေးနည်းနည်းပပထက်ရှာအောင်ပဲပေါ့ပတ်စံနည်းနည်းပပဆက်ရှာပြီးလှုပ်လေးပါနည်းနည်းထပ်လုပ်အောင်ပဲ less အနေနဲ့ပြောချင်တာကတော့အဲ့လိုယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ပေါ့နော်ကျွန်တော်တို့လိုငါလိုမျိုးအဲ့လိုမျိုးလူလက်20 25ပတ်ဝန်းကျင်ပေါ့နော်ကိုယ့်ဘာကို survive လုပ်နေရတဲ့လူတွေကိုယ့်ဟာကိုတယောက်တည်းရှင်သန်နေရတဲ့လူတွေကိုပြောချင်တာအဲ့လိုကိုဖြစ်ရှင်တဲ့အိမ်မက်နာကိုလိုက်ပေါ့နော်ပြီးရင်ကိုမင်းကုန်းရမထုံနဲ့ပြီးရင်သူများတွေဘာတွေစဉ်းစားနေလဲသူများတွေကိုမင်းကိုဘာတွေစိတ်ထဲမှာရှိနေမလဲဆိုတော့အာရုံမထားနဲ့မင်းလုပ်ချင်တာမင်းလုပ်ပလိုက်ငါလည်းငါလုပ်ချင်တာငါလုပ်ပလိုက်တာပဲအဲ့တော့ပြောချင်တာအခန်းပြင်ပြရဲဆိုတာလေငါတကယ်ဆိုရင်အိတ်မြည်လို့ရတယ်အလုံးမရှိတဲ့အချိန်အလုံးမသွားနေတဲ့အချိန်နားနေလို့ရတယ်ကွာဒါပေမဲ့ကိုလုံးမကိုဖြစ်မှာဒီဟာကို one day ဗီဒီယိုရိုက်တာလည်းတဖုံပဲပြီးမှရင်ပြောချင်တာအခန်းပြင်တာလည်းတဖုံပဲပြီးရင်ဘာဖြစ်ပေါ့ကွာဒါငါကိစ္စနဲ့ပတ်သက်ပြီးတော့ပြောပြတာမင်းတို့စီမှာဆိုရင်တော့အဲ့လိုမျိုးကိစ္စကြီးမားမားလည်းရှိမယ်တေးသေးမွားလည်းရှိမယ်အဲ့လိုကိစ္စတွေကိုအဲ့လိုမျိုးကိုယ်စီရောက်လာပြီဆိုရင်ရှောင်ပြေးဖို့မကြိုးစားနဲ့ရင်ဆိုင်မှုကြိုးစားဥပမာဒီကိစ္စကြီးနောက်နေ့လုပ်လိုက်ပါမယ်လေနောက်နေ့လုပ်လိုက်ပါမယ်လေဒီနေ့ကအခုကခဏလာလိုက်မယ်ကိုဘယ်တော့မှတစ္ဆာမဖောက်နဲ့ကိုတစ္ဆာဖောက်တဲ့လူကစောက်ယူပဲအဲ့တော့မင်း self improvement ထား self improvement ဆိုတာအဲ့လိုမျိုးပေါ့ small win လေးတွေကို appreciate လုပ် small win လေးတွေကမင်းခန္ဓာကိုယ်လားမင်းပါဝင်ခြင်းလားအဲ့ဒါကြီးက self improvement ဖြစ်တာပဲအဲ့တော့ self improvement ဆိုတာ self confident ထားကိုဘယ်တော့မှနှိမ်မချနဲ့သူများပြောတာဘယ်တော့မှနားမထောင်နဲ့ကိုလှုပ်ချင်တာကိုလုပ်နေမင်းချစ်တာကိုမင်းလုပ်နေမင်းတစ်ချိန်အောင်မြင်နိုင်မယ်ငါလည်းငါချစ်တာငါလုပ်ပြီးတော့ငါအောင်မြင်နေလို့မပြောဘူးနော်ပြောချင်တာငါဘဝအရင်တော့ကကလေးတွေကကျမ်းမြင်မှာလဲဖို့ပြောတယ်အိမ်သာရှိမှတော့မှဖြာခင်းပြီးအိတ်ခရတဲ့ဘဝကွာအဲ့တော့ငါဒီလိုဖြစ်နေဆိုတာကငါဒီလိုနေနေဆိုတာငါကြွားနိုင်တယ်ငါ appreciate လုပ်နိုင်တယ်ငါဘယ်လို survive လုပ်ခဲ့ရတယ်ဆိုတာငါအသိဆုံးကွာအဲ့တော့ငါရဲ့ video YouTube channel တွေကိုကြည့်ရင်တော့ပြောချင်တာတခုကတော့မင်းတို့အဲ့လိုမျိုးflash နေတာတွေတော့အဲ့လိုလူငယ်အနေနဲ့များပေါ့နော်ငါလည်းလူငယ်ပဲအဲ့တော့ flash နေရတော့အများကြီးတော့မရှိဘူးအဲ့တော့ငါ struggle လုပ်နေရတဲ့လူ life struggle အကြောင်းတွေပေါ့ငါဘယ်လိုဘဝကိုနည်းနည်းခက်ခဲဖြတ်တန်းခဲ့လေအဲ့လိုဘယ်သူမှမရှိတဲ့အချိန်မှာကွာတယောက်တည်းဘယ်လိုဖြတ်တန်းခဲ့ရလဲဆိုတဲ့ဟာတွေအများဆုံးပြောပြမှာပေါ့နော်အဲ့လိုဖြတ်တန်းခဲ့ရလို့လေအခုဒီလိုအချိန်မှာအဲ့လိုမျိုးမိဘကလည်းအဲ့လိုမျိုးမယုံမကြည်ရတော့မဟုတ်ဘူးကွယ်မိဘကတော့ supporting လည်းမပေးဘူးတငယ်ချင်းတွေကလည်း fuck off who the fuck are you မင်းတေးချင်းနေဆိုတဲ့တငယ်ချင်းတွေအများကြီးကွာအဲ့တော့ဘယ်တော့မှ support ပေးမဲ့လူတွေလည်းမဟုတ်ဘူးဘယ်တော့မှလည်းလက်ခုပ်တီးမဲ့လူတွေလည်းမဟုတ်တဲ့တငယ်ချင်းတွေပတ်ဝန်းကျင်ကြားထဲမှာအဲ့လိုစိတ်ညစ်နေတယ်ပေါ့စိတ်ညစ်နေရအဓိကဆောင်းရမ်းဆိုးတယ်ကွာအဲ့တော့အဓိကရည်ရွယ်ချက်ကတော့တော်ပြီအများကြီးပြောနေရမောတယ်အဲ့တော့အဓိကရည်ရွယ်ချက်ကတော့ဒီဗီဒီယိုလောက်ရရင်အကြောင်းအရာမနက်ကပြောသလိုမျိုးပဲငါရဲ့ self small win ငါရဲ့နည်းနည်းတော့ PC လေးဖြစ်တဲ့ငါနဲ့ပတ်သက်ပြီးတော့เนาะ PC လေးတော့အနိုင် PC လေးတော့ကိုငါ appreciate လုပ်တဲ့ဟာကို sharing လုပ်တာအဲ့တော့ like ကြည့်ခြင်းတဲ့လူလည်း like ကြည့်ပေးပါ like မကြည့်ခြင်းတဲ့လူကလည်းကြော်သွားပါတော့တယောက်နဲ့တယောက်နဲ့အမြင်တူမှာမဟုတ်ဘူးအဲ့တော့ in case I don't see you go afternoon go evening and good night